가로안이나시로가미네가달리나네나이마루나마바인리오페카마마피베우사니치고물리라미가바로란짱ကောင်းတဲ့တွင်ထုံသွင်းဝီပေမဲ့မွေးတဲ့ပြတရီကရာမရည်သာရပေမဲ့မသေးကြလာတဲ့မှတ်တမ်းတွင်မရည်ရလာတဲ့ဇလံတွင်ကောင်းတဲ့ပြန်အေးဘယ်လိုပင်မွေးပေမဲ့အနည်းနဲ့အမြန်လောကရန်တရားရဲ့လေသာသမန်ရီအစင်တက်နေရင်အစင်စင်ဖြာဝေးတွေ့ရကြုံရသမီးမလွဲဓမ္မတာပီဒါရီကိုတည်ရနေလီအစင်ချင်းတွေကင်းငယ်ပြီတနေ့တော့အချိန်လာမြေခမယ်လီမင်းထက်တော်လားမင်းထက်သာလားပေါ်လာအောင်မလေးအစင်မြဲတတိကိုစေဘဝပြီးကအစစာမဟာမာကြီးချနတ်သမန်ထံပြင်းတဲ့မုန်တိုင်းကိုလေတနေ့ကြတော့တွေ့ရမယ်လေသင်္ခါရကိုစင်ထောင်ရထင်းနေအမှုပညာခရောင်းကြီးအတစ်တွေဟောင်းအကြောင်းဖွေကြည့်ပါဆွေ